ဒါတွေကတော့ကမ္ဘာအကျော်ကြားဆုံးနဲ့အချမ်းသာဆုံးဘောလုံးသမားတွေအသုံးပြုတဲ့ဖုန်းတွေပါမက်ဆီကရွှေချက်ထားသော iPhone ကိုအသုံးပြုပြီးကာတာမှာကမ္ဘာဖလားရတဲ့နောက်အာဂျင်တီးနားအသင်းရဲ့ကစားသမားတိုင်းကိုတခုစီပေးခဲ့ပါတယ်ဒါပေမဲ့သူတယောက်ထဲမဟုတ်ပါဘူးနေမာရကလည်းရွှေချက်ထားသော iPhone ကိုကင်ဆောင်ထားတာကိုမြင်တွေ့ခဲ့ရပါတယ်ရာဖင်ဟာကပြီးခဲ့တဲ့ဘာလုံဒီအော်ဆူပွဲမှာကိုပါဒယ်ရေဆူရရှိတဲ့အတွက်ဒီ iPhone ကိုပေးခဲ့တာပါခရစ္စတီယာနိုရိုနယ်ဒိုကလည်းနောက်ထပ်ဥပမာတစ်ခုပါသူက Apple ကိုသစ္စာရှိသည့်နောက်ဆုံးပေါ် iPhone model ကိုအမြင့်အသုံးပြုပါတယ်ဒါပေမဲ့လူတိုင်းကိုအံ့အားစီစရာကတော့သူကကျိုးမွတ်နားချက် AirPods ကိုမကြိုက်တာပါပဲသူကဂန်ဒဝင်ကျိုးတက်နားချက်တွေကိုပိုနှစ်သက်ပေမဲ့အထိတ်လန့်စွာအကောင်းဆုံးကတော့စွန်ရက်ဖုန်းမှာသူက iPhone ကိုမတော်တဆထိတောင်မကင်နိုင်ပါဘူး virus ပြန့်နှံ့နေတဲ့ဗီဒီယိုတစ်ခုမှာပရိသတ်တယောက်ကသူ့ဖုန်းနဲ့ဓာတ်ပုံရိုက်ဖို့တောင်းဆိုခဲ့ပြီးစွန်က iPhone fit လို့ဆိုပြီးပြက်သားငင်းဆိုင်ခဲ့ပါတယ်လူအများကသူ့ကို right ဆိုင်တယ်လို့ထင်ကြပေမဲ့အမှန်တရားကတော့လုံးဝကွဲပြားပါတယ်သူမှာ Samsung နဲ့ဒေါ်လာတန်းများစွာတန်တဲ့စာချုပ်တစ်ခုရှိပြီး Apple စက်ပစ္စည်းတွေနဲ့ထိတွေ့ခွင့်မရှိပါဘူးစွန်သာ iPhone ကိုထိမိဟင်စာချုပ်ဆုံရှုံနိုင်တယ်လို့ဒေါ်လာတန်းများစွာတန်ကျေးလေပေးဆောင်ရနိုင်ပါတယ်ဒါပေမဲ့ဖုန်းတွေနဲ့တင်မဟုတ်ပါဘူး